ပြည်သူတွေရှိအမေပြန်လာမယ့်နေ့ကိုညှို့လေးခဲ့ပါအမေရှင်တန်ခဲ့တဲ့ဘဝလမ်းခီးမှာအမေရဲ့ခန္ဓာရည်ရှိမှုရေးရိုင်တဲ့တက်တည်နဲ့တရားမျှတမှုပေါ်ယုံကြည်ချက်တွေကကျွန်တော်တို့ကိုခွန်အားဖြစ်စေကြတယ်အမေကျွန်တော်တို့အားလုံးရဲ့ညှို့လေးချက်လေးရောက်ဟာအမေပါပဲအမေပြည်သူတွေရှိပြန်လာမယ့်နေ့ဟာမာပီဖက်ဒရယ်ဒီမိုကရေစီကြီးတဲ့အတွက်အားကျလုံးနဲ့ဒီတနေ့ဖြစ်လာမှာပါအမေလမ်းညွှန်ခေါင်းဆောင်မှုတွေနဲ့ငြိမ်းချမ်းပြီးကွန်ပျူတာတက်တဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုအတူတည်ဆောက်ကြမယ်အမေကျမ်းမာပါစေကြီးမာပီတမိုင်းတစ်ကိုအမေနဲ့ဒီထုတ်ပြပါမယ်